ရှောက်ချင်တယ်ဘယ်ကိုရောက်နေလဲမစင်းစားဘူးကွယ်အိုးချစ်ရဲ့သွားကြစို့လာနှစ်ယောက်တည်းချင်းလေးကြီးပဲတွေးကြည့်ကိုသိပ်တော်မှာပဲချစ်သူရဲ့ရိတ်ကလေးဖြစ်ချင်တယ်ဒီလိုချစ်နေတာတို့မသွားလားကွယ်အိုးခက်တယ်တို့နှစ်ယောက်ချစ်ကိုဘာကြောင့်ခွဲရကြတယ်ခုတော့ကိုသိပ်ဘူးကျွန်တော်တို့လည်းခုလောက်ဆိုလော